ဟောဝါရှင်များလို့မင်္ဂလာပါကျွန်တော်မြောက်မဲ့တူပါဒီနေ့ဗီဒီယိုမှာကျွန်တော်တို့ push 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 လို့မျိုးတွားနေတဲ့ပုံနေပါเนาะဒီလိုပုံနေပေါ့အဲ့လိုပုံနေကိုဘယ်လိုရိုက်လဲဆိုတာကိုကျွန်တော်ရှင်းပြပေးပါတယ်ဒီကအဲ့လိုပုံရိုက်ရတာအရန်လွယ်ပါတယ်လိုအပ်တာကင်မရာတစ်လုံးရယ်ရိုက်တတ်ပို့တယ်ဒါပဲလုပ်ပါတယ် Photoshop လောက်မလုပ်ပါဘူးတခါလဲကင်မရာထဲမှာအပြည့်ရလေရတယ်ကင်မရာတွေမကောက်ဖုန်းနဲ့တော့အပြည့်ရလေရတယ်ဆိုတော့စားလိုက်အောင်အဲ့တော့ဒီလိုပုံတွေကိုကျွန်တော်တို့ panning photography လို့ခေါ်တယ်။ဘာဖြစ်လဲဆိုတော့ panning ဆိုတာကျွန်တော်တို့အဲ့လိုမျိုးကင်မရာကိုဗီဒီယိုမှာဆိုလို့ရှိရင်ပေါ့နော်။ဒီလိုမျိုးလှည့်တဲ့ effect ကိုကျွန်တော်တို့ panning လို့ခေါ်တယ်။ဆိုတော့ဒီပုံမှာလည်းကျွန်တော်အဲ့ဒါကို panning photography လို့ခေါ်တယ်။ရိုက်ရတာအရင်လွယ်တယ်။လိုအပ်တာတခုကကင်မရာတို့မဟုတ်ဖုန်းဆိုလို့ရှိရင်လည်းဖုန်းထဲမှာ manual ချိန်လို့ရမယ့် application ပေါ့နော်။ကင်မရာကို manual ချိန်လို့ရမယ့်ဟာရှိလို့ရှိရင်ရလို့ရပါပြီ။balance 3အဆင်ပြေပါတယ်ဒါမဲ့နည်းနည်း wide ဖြစ်တဲ့ lens တွေဆိုရင်တော့ပို့ပြီးတော့ထိန်းရတာလွယ်တယ်ပေါ့နော်ဒါမဲ့ balance မဆိုးရိုက်လို့ရပါတယ်တခုသတိထားမှာ lens မှာ VR တို့ OS တို့ IS တို့အလားတူပါလို့ရှိရင်ပိတ်ထားလိုက်ပါအဲ့တော့ setting ကိုအရင်ပြောပြမယ်ပေါ့နော် setting ထားမဲ့ setting ကကင်မရာမှာဆိုလို့ရှိရင် shutter priority ကိုထားလိုက်ပါပြီးလို့ရှိရင် shutter speed ကို1 over 30တို့1 over 25 1 over 15ပေါ့နော်အဲ့လောက်ကြားထဲမှာဆန်းပြီးလည်းရရှိပါကျန်တဲ့ aperture နဲ့ ISO ကကြတော့သူ့အတူ auto လို့တို့ချိန်ပြလိမ့်မယ်ပေါ့နော်အဲ့တော့ဖုန်းထဲမှာဆိုလို့ရှိရင်လည်းအဲ့လိုပဲ shutter speed ကို short လိုက်ပါတော့ short ပြီးတော့ကျွန်တော်ရိုက်လို့ရမယ်ဆိုတော့အဲ့ဒါရပြီဆိုရှင် dual shot ဘာလို့လဲဆိုတော့ကျွန်တော်တို့ရိုက်မဲ့ subject ပေါ့နော်ကျွန်တော်ရိုက်မဲ့ subject အဲ့လို move ဖြစ်နေတဲ့ဘုံလုံးမဟုတ်လိုက်တယ်တွားနေတဲ့ subject ပေါ့နော်အချိန်တစ်ခုနဲ့တွားနေတဲ့ subject လို့မယ်ဒါဆိုလို့ရှိရင်ကျွန်တော်စရိုက်လို့ရပြီတခုပဲရှိတာကျွန်တော်အခုရိုက်မဲ့ subject ကသူတွားနေတဲ့လမ်းကြောင်းကိုကျွန်တော်တို့ကြိုတွက်တတ်ရမယ်โจตั่วตัดยามเลยสกาเลยไม่ปีโจตั่วตัดตัวตั้วเนี่ยแหละลันจ้าโจบี้ตั่วท่าอ่ะมั้ยเออตัวอ่ะเบบักก็นี่ญาบักโจเราสครีนเนี่ยเบบักก็นี่ญาบักโตั้วมั้ยဆိုလို့ရှိရင်ကျွန်တော်ကင်မရာချိန်နေချိန်မှာလဲကျွန်တော်တူตั้วမဲ့နေရာကိုကျွန်တော်ကโจပြီးတော့ဗောเนาะ frame ထဲမှာသူ့ကိုဒီဘက်เบบัก rule of thumb มาတင်มั้ยဆိုလို့ရှိရင်เบบัก rule of thumb มาတောင်းလျှောက်တင်ပြီးတော့ไลท์ချိန်ထားอ่ะมั้ยပြီးတော့มาย้ายရမယ်ဗောเนาะဆိုတော့ဒီကကြာတာသူသွားမဲ့လမ်းကြောင်းကိုကျွန်တော်ကျွတ်တတ်ရမယ်ပြီးတော့သူသွားနေတဲ့ speed ကိုကျွန်တော်မှန်းတတ်ရမယ်အဲ့တော့ကိုရမ်းမဲ့ subject ကစပိန်တို့ကားတို့ cycle တို့ cycle တို့ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်ကသူသွားမဲ့ speed ကတော့ကျွန်တော်ဒါ command တာလွယ်ပါတယ်ဆိုတော့ဒီကကြာတာဒီကျွန်တော်ဒီ camera ရဲ့ movement ပေါ့နော် camera ရဲ့ movement ကလည်းကျွန်တော် subject ကိုကျွန်တော်ရဲ့ထားပါတော့ rule of thumb ရဲ့ဘယ်ဘက်သို့မဟုတ်ဒီ frame ရဲ့အလဲပေါ့နော်တစ်ခုနေမှာတည်လိုက်ပြီဆိုလို့ရှိရင်အဲ့ subject ကိုကျွန်တော် tracking line လောက်ရမယ်ဆိုတော့အဲ့ဒီမျိုးလိုက်ချိန်ရမယ်ပေါ့နော်စနိုက်ပါပစ်တယ်လို့မျိုးပေါ့ကျွန်တော်အဲ့လိုမျိုးလိုက်ချိန်ရတယ်လိုက်ချိန်နေနေမှာကျွန်တော်ရဲလိုက်မယ်ဒါမဲ့ရိုက်ပြီးရင်လည်းကျွန်တော်ကင်မရာကိုဆက်ပြီးရွေ့နေရတယ်โอเคအဲ့လားရေးကြည့်တယ်အဲ့လိုကင်မရာဆက်ရွေ့နေလဲ movement လေးပါသွားမှပုံကဝါသွားပြီးတော့ကျွန်တော် subject တစ်ခုပဲထင်းနေမှာပေါ့နော်ဆိုတော့ကျွန်တော်အခုရိုက်မယ်ဆိုလို့ရှိရင် shutter priority ပြောင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော် subject ကိုလိုက်ချိန်မယ်ချိန်ပြီးတော့မှရိုက်လိုက်ဒါမဲ့ရိုက်ပြီးပြီးချင်းတော့မှဒါကြီးကဆက်သွားနေတယ်မယ်ကျွန်တော်ကင်မရာရဲ့ဆက်သွားနေတယ်အဲ့ဒါမှကျွန်တော်အဲ့ subject က focus ပြပြီးတော့ခြားနေကုန်တော့ motion blur နဲ့ဝါသွားမှာပေါ့နော်ဆိုတော့ဒီ movement ကအရေးကြီးတယ်အဲ့ movement လုပ်တဲ့အချိန်မှာလည်းကျွန်တော်ဒီ lag ကနေပြီးတော့ lag ကိုကျွန်တော်အဲ့လိုမွှေ့သေးချင်ဘူး okay lag ကိုဒီလိုမွှေ့ရအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ခါးနေလိုက်လဲပေါ့နော်ခါးနေပြီးတော့အဲ့လိုလိုက်လဲအဲ့မှကျွန်တော် smooth ဖြစ်တဲ့ movement လို့ရမယ်အဓိကတော့ဒါပဲအဲ့တော့ shutter speed ကိုလည်းနှိမ့်ထားမယ်ပြီးတော့ဒီ movement ကလည်းကျွန်တော်subject ရွေးတဲ့ speed နဲ့တူမယ်ဆိုလို့ရှိရင်အဲ့ပုံ okay ပါပါလိမ့်မယ်ဆိုတော့ကြံတဲ့ဟာတော့ကိုယ့်ဘာကိုလေ့ကျင့်မှုပဲလို့မယ်လေ့ကျင့်တာများလာနေလေဒီပုံတွေပို့ပြီးကောင်းလာပါလိမ့်မယ်ဆိုတော့ panning photography ကဒါပါပဲလွယ်လွယ်လေးပါပဲအဲ့တော့ဒီ video ကြည့်ပြီးတော့ panning photography ရိုက်တက်သွားမယ်လို့ထင်ပါတယ်အခုဒီ video ကြည့်ပြရတဲ့အရင်ပြန်မသွားဆန်းပြီးတော့ရိုက်ကြည့်ပါဆင်ပြေမယ်လို့ထင်ပါတယ်မပြေလို့ရှိရင်လည်းဘာတွေခက်ခဲရှိလဲပေါ့နော် comment number ဝင်ပြီးရေးပါပြီးသွားရဆိုလို့ရှိရင်လည်းpanning photography ရိုက်ထားတဲ့ပုံတွေ comment ထဲမှာဝင်ပြီးတော့မှတ်မိပါကျွန်တော်ကြည့်ရှင်ပါတယ်โอเคအဲ့တော့မသိသေးတဲ့လူတွေရှိလို့ရှင်လဲဒီဗီဒီယိုကို share ပြီးတော့လေ့လာဖို့အတွက် share ပေးလိုက်ကြပါဦးဒီလိုမျိုး quick tips and trick တွေကိုနောက်ပိုင်းမှာထပ်လာဖို့ရှိပါတယ်အဲ့တော့ဒီ page ကို like လုပ်ထားဖို့မမေ့ပါနဲ့ဒီဗီဒီယိုစောင့်ကြည့်ပြီးအတွက်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုပြန်တွေ့ပါမယ်ခင်ဗျာတာတာ